မင်္ဂလာပါညီမနာမည်ကThandaထွေးပါရှင်ညီမ sharing channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီ channel လေးကနေပြီးတော့ ArcGIS နဲ့ပတ်သက်တဲ့ဘုသူတာအကြောင်းအရာလေးတွေနဲ့ software tutorial video လေးတွေကိုအပတ်စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ဒီဆွေအတွက်အသုံးတည့်မယ်ဆိုရင် subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးထားဖို့တောင်းဆိုပါရစေရှင်ဒီ channel လေးကတင်ဆက်ပေးနေတဲ့ video လေးတွေကိုမလွတ်တမ်းကြည့်ချင်နေဆိုရင်တော့ကောင်းကောင်းလေးကိုပါနှိပ်ထားပေးဖို့မမေ့နဲ့နော်ဟုတ်ကဲ့ဒီနေ့ညီမပြောပြမယ်အကြောင်းအရာလေးကတော့ညီမတို့ ArcMap ထဲမှာပေါ့နော်ဒီ shape file လေးရဲ့နောက်ွယ်မှာရှိရဲ့ attribute တွေပဲတွေကို data တွေကိုရိုက်ပြီးတော့ထည့်စရာမလိုဘဲနဲ့ Excel မှာပြင်ဆင်ပြီးသား data တွေကိုဓာတ်ရိုက်ပေါ့နော် join တဲ့ပုံစံလေးကိုပြောပြသွားမှာဖြစ်ပါတယ်။တူတူကြည့်အောင်ပါရှင်။တဲ့အခုတော့ညီမမှာ Excel file တစ်ခုရှိရပေါ့နော်။အဲ့ Excel မှာဗာလဲဆိုတော့မြေကွက်ပိုင်ဆိုင်မှုစရင်းပေါ့နော်။ရက်ကွက်တစ်ခုရဲ့မြေကွက်ပိုင်ဆိုင်မှုစရင်းမှာအဲ့တော့ကြတော့အဲ့ဒီဇယားလေးကိုညီမကArcMap ထဲမှာပေါ့နော် attribute တွေပဲတွေကိုညီမ join ပြမှာပါဒီလိုမျိုး join တော့မယ်ဆိုလို့ရှိရင်ညီမတို့က ArcMap ပေါ့နော် shape file ရဲ့ attribute တွေပဲထဲမှာလဲတူညီတဲ့ဘုံတူ feed တစ်ခုရှိရမယ်ဒီမှာလဲ Excel တွေပဲထဲမှာလဲဘုံတူတဲ့ feed တစ်ခုရှိရမယ်ဒါမှသူကနဲ့သူသွားပြီးတော့ join မှာဖြစ်ပါတယ်အဲ့တော့ကြတော့အခုကတော့ညီမဒီမြေကွက်အမှတ်ကလေးကိုဘုံတူတဲ့ feed အနေနဲ့ရွေးထားတယ်ပေါ့နော်အဲ့တော့ကြတော့ညီမတို့ဒီ ArcMap ထဲသွားကြည့်လိုက်မယ်ဒါကတော့ညီမproject ပေါ့နော်အရင်လုပ်ထားတဲ့ project အဟောင်းလေးပဲခေါ်ထားတာဒါမဲ့လို့ညီမရှိသမျှဟာတွေအကုန် remove လုပ်ထားတယ်အခုညီမတင်လိုက်မယ်ပေါ့နော်ဘာကိုတင်မလဲဆိုတော့ညီမဒီထဲက training ထဲမှာ ArcMap training ရှိတယ်ပြီးတော့အဲ့ထဲမှာညီမမှာဘာရှိလဲဆိုတော့ဒီ table ရှိရပေါ့နော် table ထဲမှာညီမ shape file တစ်ခုရှိတယ်table ထဲက shape file မှာဒီမှာ parcel ဆိုတာလေးရှိရအဲ့ parcel လေးကိုညီမဆွဲတင်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ဒါ land parcel ပေါ့နော်ရက်ကွက်တစ်ခုရဲ့ land parcel ပဲဆိုတော့အဲ့တော့じゃသူ့မှာပါရှိလဲကြည့်ရအောင်ဆိုရင် attribute table လေးဖွင့်လိုက်မယ် right click open attribute table ပေါ့နော်ဒါဆိုလို့ရှိရင် तू ကမြေကွက် number ပေါ့မြေကွက် number တွေပဲပါတယ်ဒါသူ့မှာအဲ့ feed တစ်ခုပဲရှိရဲကျန်တာတွေမရှိပါဘူးအဲ့တော့ကြတော့ဒီ plot number ဆိုတဲ့ field လေးနဲ့ဥပကမြေကွက်အမှတ်ဆိုတဲ့ field နဲ့ကိုညီမတို့ကချိန်မှာဖြစ်ပါတယ်အဲ့တော့ညီမဒီ table လေးကိုပြန်ပေးလိုက်ပါမယ်ပြီးလို့ရှိရင်ညီမတို့ Excel လေးကိုပြန်သွားမယ်ပေါ့နော်ပြီးတော့ကြတော့ join ဖို့အတွက်အစင်းသင်းဖြအောင်လို့ Excel ကိုလုပ်ကြမယ်အဲ့တော့ကြတော့အခုဘာလုပ်မလဲဆိုရင်ဒါကတော့ငကူမူရင်းပေါ့နော်မူရင်း Excel file အဲ့တော့ကြတော့ဒါကိုညီမကပေါ့နော်control A select မှတ်ပြီးတော့မှညီမ copy ကူးလိုက်မယ်ပေါ့နော် control C ပြီးလို့ရှိရင်ညီမဒီဘက် sheet ထဲကိုညီမကcontrol V ပေါ့နော် paste ချလိုက်မယ်ဟုတ်ပြီ paste ချလိုက်ပြီဆိုရင်အခုညီမကဒီ sheet 3ပေါ့နော် sheet 3ဆိုရဲဒီ sheet နဲ့ညီမသွား join မှာပါ join မှာဆိုလို့ရှိရင်ဒီလိုမျိုးပေါ့ခေါင်းစဉ်တွေကဒီလိုမျိုး match ဖြစ်နေတာမျိုးဖြစ်နေလို့မရဘူးပေါ့နော်အဲ့တော့ကြတော့ညီမဒီခေါင်းစဉ်ကိုဖြတ်ပြလိုက်မယ်သူ right click delete ပေါ့နော်ဖြတ်လိုက်ပြီဟုတ်ပြီပြီးရင်ဒီမှာပါရှိလဲဆိုရင် yes ဆွဲရှိရပေါ့နော်အဲ့ yes ဆွဲလည်းမလိုဘူးညီမဖြတ်ပလိုက်မယ် delete ပြီးတော့ဘာဖြစ်သေးလဲဆိုတော့ညီမတို့ကဒီမှာပေါ့နော်မြန်မာလိုတွေဖြစ်နေရပေါ့နော်မြန်မာလိုတွေဖြစ်နေရဆိုတော့ကြတော့ तू ကအဓိကကတော့ तू ကဘာမဖြစ်ရဘူးလဲဆိုလို့ရှိရင်ဒီ field name နေရပေါ့နော် field name နေမှာ तू က special character တွေဖြစ်လို့မရဘူးပေါ့နော်ဥပမာ hash တို့ at တို့အဲ့လိုမျိုး semi colon အဲ့လိုမျိုးဟာတွေနောက်ပြီးတော့ space bar ထားလို့မရပါဘူးအဲ့တော့ကြတော့ဒီလိုမျိုးမြန်မာနာမည်ပေးမယ်ဆိုလို့ရှိရင်ကြတော့တွားပြီးတော့ညှိနိုင်တယ်ပေါ့နော်အဲ့တော့ကြညီမဒါတွေကိုအင်္ဂလိပ်နာမည်ပဲပြောင်းလိုက်ပါမယ်အဲ့တော့ကြတော့ဒါမဲ့ဒီစင်ပေါ့နော်စင်ကမြေကွက်နံပါတ်နဲ့လည်းတူတူပဲပေါ့ဒီညီမအတွက်မလိုဘူးပေါ့နော်ဒီမြေကွက်နံပါတ်အချင်းချင်းချိတ်ကြမယ်နေရာမှာဒီစင်ဆိုတဲ့ fee ကမလိုတဲ့အတွက်ကြောင့်မလို့ညီမ sorry ရသူ့ကိုညီမ delete လုပ်လိုက်ပါမယ် delete ပေါ့နော် right click delete လုပ်လိုက်မယ်အခုမြေကွက်အမှတ်ကနေစမယ်ပေါ့နော်အဲ့တော့ညီမဒီနာမည်ကိုပြောင်းလိုက်မယ်အဲ့တော့ကြတော့ညီမ plot number ပေါ့နော် plot plot number ပေါ့ no နဲ့ပဲပေးလိုက်မယ် plot number လို့ပေးလိုက်မယ်ပြီးလို့ရှိရင်မြေကွက်အမျိုးအစားကိုလည်းညီမအင်္ဂလိပ်လိုပြောင်းလိုက်မယ်ပေါ့နော်အဲ့တော့ကြတော့ kind class ပေါ့နော် kind class မြေကွက် area ကြတော့ငါ area ဧကပေါ့နော် acre နောက်ပြီးတော့ owner ပေါ့ owner owner နောက်ပြီးတော့ nrc နာမည်ပေါ့ nrc နာမည်ပဲထားပါတော့เนาะခွင့်ပြုကာလကတော့ permitted year ပေါ့ permitted permitted year ပေါ့နော် permitted year ရှိမယ်ပြီးရင်ရက်ကွက် ward ပေါ့နော်ဒါတော့
township ပေါ့ DOWNSHIP township ပေါ့နော်အဲ့ဒါပြီးတော့မှတ်ချက်ကကြတော့ဟောပေါ့ remark ပေါ့နော် REMARK remark ပေါ့ဟုတ်ပြီဒါဆိုရင်နည်းနည်းလေးသေးလိုက်မယ်နော်အကုန်လုံးချုပ်မြင်ရအောင်လို့ဟုတ်ပြီလောက်ပေါ့ဒါဆိုရင်ညီမက fee တွေကိုတော့ညီမအင်္ဂလိပ်လိုပြောင်းလိုက်တယ်ပေါ့နော်ပြောင်းလိုက်ပြီးတော့ညီမဘာလုပ်ရမှာလဲဆိုတော့ तू က join မယ်ဆိုလို့ရှိရင်ဒီလိုမျိုးပေါ့နော်အပေါက်တွေမရှိအောင်ပေါ့နော်အကုန်လုံးအပြည့်ဖြစ်ရမယ်တော့ကြတော့ညီမကမရှိတဲ့အကွက်လွတ်တဲ့နေရာမှာညီမ no value တွေဖြစ်မယ်ပေါ့နော်အဲ့တော့ညီမ control F ခေါ်လိုက်မယ်ပြီးလို့ရှိရင်ဒီမှာပေါ့ replace ကိုနှိပ်လိုက်မယ်ပြီးရင်ဒီပေါ်မှာဘာမှမရေးပဲနဲ့အောက်မှာညီမ no value ထည့်လိုက်မယ်ပေါ့နော် no value ပေါ့ VALUE no value ထည့်လိုက်မယ်ပြီးရင်ညီမ replace all လုပ်လိုက်ပါမယ်အော်ဟိုတခြားနေရာတွေပါအကုန်လုံးဖြစ်ကုန်တယ်ပေါ့နော် okay close လိုက်တော့မယ်တော့ဘယ်နေရာတွေပါအကုန်ဖြစ်ကုန်လဲဆိုတော့တခြားဘေးကွက်တွေပါဖြစ်ကုန်တယ်ပေါ့နော်ဖြစ်တဲ့ဟာတွေညီမဖြတ်ပလိုက်မယ်ရှင်းလွန်သွားလို့ညီမ select မလုပ်ပဲနဲ့လုပ်လိုက်တာအဲ့တော့မလိုတဲ့အကွက်တွေကိုညီမ select ပေးပြီးတော့ delete နဲ့ဖြတ်လိုက်မယ်ပေါ့နော်ဒါဆိုရပြီပေါ့ဒါဆိုရင်လွတ်နေတဲ့အကွက်လည်းမရှိတော့ဘူးပေါ့နော်အကုန်လုံးလွတ်နေရင် no value ထည့်ထားတယ်ကျန်တဲ့အကွက်တွေအားလုံးမှာသူ data တွေသူရှိရပေါ့နော်အဲ့တော့ကြတော့ညီမတို့အမျိုးအစားလေးပေါ့နော်နည်းနည်းပြန်စစ်ပါမယ်အဲ့တော့ကြတော့ဒီ file လေးကိုညီမတစ်ချက်နှိပ်ပြီးတော့မှညီမ control 1ခေါ်ကြည့်မယ်ပေါ့နော်ဒါဆိုရင် तू က general 1 2 3 4 5ပေးထားတယ်ပေါ့နော်အဲ့ဆိုသူ့ညီမ number လို့ပေးလိုက်မယ်နောက်လို့ဆိုညီမတို့ကကို plot number ညီကအမှတ်ဆိုတော့ကြတော့ညီမ number လို့ပေးထားလိုက်မယ်ဒါမှ तू ကဟိုဘက်နဲ့ချိန်တဲ့အခါမှာ तू ကတိုက်ရိုက်ချိန်သွားမှာပေါ့နော်ဒါတွေဆိုလို့ရှိရင်တော့ test တွေပဲဖြစ်မှာပေါ့ဒါဆိုလို့ရှိရင်တော့ညီမတို့ test လို့ပေးလို့ရတယ်ပေါ့နော် okay ဒါကြတော့ညီမတို့ဘာပေးမလဲဆိုရင်သူကတော့ number ပဲထားတယ်ပေါ့နော်ဒီမှာ number ရှိရဆိုတော့ okay ဒါကတော့ test ပဲဖြစ်မှာပေါ့ဒါတော့သူက general နဲ့ပေးထားတာဒါည test ပေးလိုက်မယ်တော့ကြတော့ဒါကလည်းဘာဖြစ်မလဲဆိုရင် control 1သူကလည်း general ပေါ့ general ညီမ test ပေးလိုက်မယ်တော့ကြတော့ test ဆိုလို့ရှိရင် attribute တွေပဲမှာရိုက်တယ်လို့မျိုးပဲပေါ့နော်ကိန်းကနန်းတွေလည်းရိုက်လို့ရတယ်ပြီးတော့ကာကြီးခခွေပေါ့နော်အဲ့လိုမျိုးစကားလုံးတွေလည်းရိုက်လို့ရတယ်ပေါ့မာမေရှီယာလည်းသူက general ပဲထားလိုက်တယ်ပေါ့နော် general ပဲထားလိုက်တယ်ပြီးတော့ okay ပြီးရင် what ကတော့ what ကိုလည်းသူက general နဲ့ပဲပေးထားတာညီမ general တွေပဲထားလိုက်တော့မရတယ် general နဲ့ပဲထားလိုက်မယ် remark ကလည်း general နဲ့ပဲထားလိုက်မယ်ပေါ့နော်အဲ့လိုကြတော့အဓိကတော့ဟိုပါပေါ့ဒီချိန်မဲ့ကောင်ပဲပေါ့နော်ချိန်မဲ့ကောင်ကအဓိကပဲချိန်မဲ့ကောင်ကသူကဟိုပါပေါ့ number ဖြစ်နေမှာသူကသွားချိန်မှာပေါ့နော်အဲ့တော့ကြတော့ဟိုဘက်ကလည်းဒီမှာ plot number နဲ့ချိန်မှာဦး plot number နဲ့ချိန်မှာဖြစ်တဲ့အတွက်ဒီမှာကြည့်လိုက်ပါဒီ plot number ကလည်းသူကဘာဖြစ်မလဲဆိုလို့ရှိရင်ငါသူ့ကြည့်လိုက်ဒီမှာ integer ပေါ့နော် type က long ပေးထားခဲ့တယ်ပေါ့အဲ့ကြတော့ integer အချင်းချင်းဖြစ်တယ်ဆိုလို့ရှိရင်သူချိန်လို့ရမှာပေါ့အဲ့ဆိုရင်ညီမတို့ချိန်ဖို့အတွက်အစင်းသစ်ဖြစ်ပြီလို့ပြောလို့ရတယ်ပေါ့နော်ဒါဆိုရင်ဒီမှာညီမparcel list ပါနော်ဟုတ်ပြီအဲ့ဆိုလို့ရှိရင်ညီမတို့စိတ်လိုက်တော့မယ်နော် control s နဲ့ပဲစိတ်လိုက်မယ်ဒါ excel web ပေါ့နော် parcel list xlsx ပေါ့နော်ရဲ့ sheet 3ပေါ့ညီမတို့မှတ်ထားရမှာပေါ့နော်ဒီ excel file ပေါ့နော်ဒီ excel file ကဘယ်ထဲမှာရှိနေရလဲဆိုလို့ရှိရင်ညီမတို့ file နည်းကြောင်းလေးတစ်ချက်ကြည့်မယ် save as ဒီမှာပေါ့နော် training နဲ့က ArcMap training နဲ့ table ထဲမှာရှိနေတာ parcel list xlsx နဲ့ဒီတိုင်းပဲညီမတို့ပြန်စိတ်လိုက်မယ်နော်အဲ့တော့ကြတော့သူကရှိပြီးသားလို့ပြောတော့ yes ပေါ့နော် replace ထပ်လုပ်မယ်ပေါ့အဲ့ညီမတို့ပြင်ထားတဲ့ဟာလေးဒီ sheet 3လေးရောက်သွားပြီပေါ့ဒါဆိုရင်ညီမတို့ArcMap ထဲကိုတွားကြည့်ကြမယ်ဒီမှာပေါ့နော်ဒီမှာမြေကွက်တွေရှိတယ်အဲ့တော့ကြတော့ဒီမြေကွက်တွေမှာချိန်ကြည့်အောင်အဲ့တော့သူ့ပေါ်မှာလောလောဆယ်ညီမတို့အဲ့ရှိလေးကိုဒီပေါ်ခေါ်တင်လိုက်မယ်ပေါ့နော်ကတ်လောက်ထဲမှာဒီမှာ parcel list ဆိုတာရှိရဲအဲ့ parcel list ကိုဖွင့်လိုက်မယ်ပေါ့နော်ဒီမှာ ArcMap training နဲ့ table ရဲ့ parcel list ရှိတယ်အဲ့ထဲမှာဒီမှာ sheet 3ပေါ့နော် sheet 3ကညီမတို့ပြင်ထားတဲ့ sheet ဒီ sheet လေးကိုတစ်ချက်ဖွင့်ကြည့်လိုက်ပါဦးမယ်ဒီမှာပေါ့နော်ညီမတို့ပြင်ထားတဲ့ file တွေ number တွေအကုန်လုံးပေါ်နေပြီပေါ့နော်ဒါဆိုလို့ရှိရင်ညီမတို့ကချိန်ဖို့အတွက်အဆင်သင့်ဖြစ်ပါပြီအဲ့တော့ညီမပြန်ပိတ်လိုက်တော့မယ်ပြီးလို့ရှိရင်ဒီ parcel ပေါ်မှာ
သူ့ကို right click နှိပ်ပါမယ်ပြီးလို့ရှိရင် join and relate ထဲကနေပြီးတော့မှဒီမှာ join ကိုခေါ်ပါမယ် join ကိုခေါ်ပြီးလို့ရှိရင်ပထမဦးဆုံးသူက layer ထဲမှာရှိတဲ့ field ကိုရွေးခိုင်းပါတယ်အဲ့တော့ကြတော့ဘယ် field လဲဆိုတော့ညီမတို့ plot number နဲ့ချိန်မှာဖြစ်တယ်ပြီးတော့ကြတော့သူက table ပေါ့နော်ဘယ် table နဲ့ join မှာလဲဆိုတော့သူကဒီမှာအလိုလျောက်ဒီမှာဖော်ပြပေးတာကညီမတို့ကဒီရှိကိုဒီပေါ်တင်ထားတဲ့အတွက်ကြောင့်မို့လို့သူကအလိုလျောက်ဖော်ပြပေးထားတာဖြစ်ပါတယ်ပြီးလို့ရှိရင် fee ကိုရွေးရမယ်ပေါ့နော်ဒါဆိုလို့ရှိရင်လည်းသူကကြိုက်တဲ့ fee ကိုအလိုလျောက် sense လုပ်ပြီးတော့ plot number ဆိုပြီးတော့ရွေးပေးထားတာပါတကယ်လို့သူ sense မလုပ်နိုင်တဲ့ fee name မျိုးဖြစ်နေတယ်ဆိုရင်တော့ညီမတို့ကဒီများလေးကနေပြီးတော့မှပြန်ပြီးရွေးပေးရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ညီမတို့ဆက်သွားပြီးတော့ဒီမှာ validate join လေးကိုတစ်ချက်နှိပ်ပါမယ်ဒါဆို89ခုပေါ့နော်အားလုံးအကုန်လုံးချိန်မိပြီလို့ပြောရဲ close ပေးလိုက်ပါမယ်ပြီးရင်ညီမ okay နှိပ်လိုက်ပါမယ်ဒါဆိုရင် join သွားပြီပေါ့နော်အဲဆိုရင်တစ်ချက်ကြည့်ကြည့်ရအောင် right click attribute တွေပဲဟောဒီမှာပါခုနကတော့ plot number တစ်ခုပဲရှိပါတယ်အခုတော့ဒီမှာနောက်ကသူ့ရဲ့ data တွေအားလုံးကိုချိန်ပြီးသွားပြီဖြစ်ပါတယ်ဒီလိုမျိုးတော့ချိန်ပြီးသွားပြီပေါ့နော်ဒါပေမဲ့လို့အခုလိုမျိုးချိန်တာကသူကယာယီပဲချိန်ပြီးတာအများတန်းပေါ့နော်ဒီ attribute တွေပဲနဲ့ဒီ shape file နဲ့တွဲရဲဖြစ်နေအောင်ညီမတို့ဆက်လုပ်ရမယ်နောက်ထပ်တစ်ဆင့်ရှိပါသေးတယ်အဲ့ဒါဘာလဲဆိုတော့ဒီ table လေးကိုညီမပိတ်လိုက်မယ်ပေါ့နော် table လေးကိုပိတ်လိုက်မယ်ပြီးလို့ရှိရင်ညီမတို့ကသူ့ပေါ်မှာ right click နှိပ်ပါမယ်ပြီးလို့ရှိရင်သူ့ကို export ထုတ်ရပါမယ် data တွေကနေပြီးတော့ export data ပေါ့နော် export data ဆိုပြီးထုတ်မယ်ပြီးရင်နေရာရွေးရမယ်ပေါ့နေရာရွေးရမယ်ဆိုတော့ဒီမှာကတော့ညီမအရင်တည်းကရွေးထားတာမို့လို့ဒါဆိုရင်လမ်းကြောင်းလေးပြန်ပြပေးပါမယ်ဒီမှာပေါ့နော်ဒီမှာလမ်းကြောင်းလေးပြန်ပြပေးမယ်ဒီမှာကဘယ်ထဲမှာစေချင်တာလဲဆိုတော့ဟိုပေါ့home လေးပြန်နှိပ်လိုက်တော့မယ်ဒီမှာစေချင်တာကဒီရဲရ training တွေက ArcMap training တွေက table ထဲမှာပေါ့နော် table တွေက shape file ထဲမှာညီမစေချင်တာအတော့ parcel နာမည်လေးပြင်လိုက်မယ် PARCEL parcel data လို့ data ပေါ့နော် data ပါတဲ့ parcel ဆိုပြီးတော့ညီမကစေလိုက်မယ်ပေါ့နော်အဲ့လိုမျိုးစေလိုက်မယ်ဒီမှာပြီးတော့ဒီနေရာမှာပေါ့နော် coordinate system ညီမကတော့သူ့ရဲ့ source data ရဲ့ coordinate system ကိုပဲယူပြီးတော့ဆက်သုံးလိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်ပြန်ပြောင်းစရာမလိုတော့ဘူးပေါ့နော်အဲ့တော့ကြတော့ source data ရဲ့ coordinate system ကိုသုံးမယ် feature တွေအားလုံး export ထုတ်မယ်နောက်ပြီးတော့ဒီ export ထုတ်မယ် feature ကဘယ်နေရာမှာတင်မှာလဲဆိုတာကိုလည်းညီမတို့နေရာရွေးပြီးပြီဆိုရင် okay လို့ရပြီ yes ဒါဆိုလို့ရှိရင်ဒီကိုရဲ့ content နဲ့ရောက်လာပြီပေါ့နော်အဲ့တော့ကြတော့ညီမဒါလေးကိုခဏပိတ်ထားမယ်ပေါ့ပြီးတော့သူ့ကိုဖွင့်ကြည့်မယ် open attribute ဒီမှာပါဒါဆိုရင်တော့ဒါအမြဲတမ်းဒီ data နဲ့ဒီ shape file နဲ့ဒီ features နဲ့ဒီ data နဲ့တွဲရဲဖြစ်သွားပြီပေါ့နော်ဒီလိုမျိုးလုပ်လိုက်တာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ညီမတို့ဒီကောင်လေးကိုခဏပြန်ပြီးတော့ remove လိုက်ပါမယ် remove လိုက်မယ်နော်ဒီ sheet ကိုလည်းညီမ remove လိုက်တော့မယ်ပြီးတော့မှညီမပြန်ခေါ်ပြီးတော့တင်ပြပါမယ်အဲ့တော့ catalog ထဲကိုသွားမယ်ပြီးလို့ရှိရင်ခုနကတော့က parcel လေးကိုညီမပြန်ခေါ်တင်ကြည့်ပါမယ်ဒီမှာ parcel လေးရောက်လာပါပြီဒါပေမဲ့သူ့မှာသူ့ကို attribute ဖွင့်ကြည့်ရင်ဒီမှာ plot number ပဲရှိပါတယ်အဲ့တော့သူကကြတော့ယာယီချိန်လိုက်တာယာယီချိန်လိုက်ပြီးတော့မှသူ့ကိုပြန်ပြီးတော့မှအမြဲတမ်းတွဲရဲလို့ကျင်လို့ရှိလို့ရှိရင် export ထုတ်တာဖြစ်ပါတယ်ဟုတ်ကဲ့ညီမဒီနေ့ပြပြပေးခြင်းတဲ့အကြောင်းအရာတွေကတော့ဒီလောက်ပါပဲကျေးလဲလိမ့်မယ်လို့လည်းမျှော်လင့်ပါတယ်အဆုံးထိကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်နောက်တစ်ကြလို့ရှိရင်လည်းအသုံးတဲမဲ့ဗီဒီယိုလေးနဲ့အတူတူပြန်လာခဲ့ပါဦးမယ်အားလုံးပဲကျမပေးခင်ကြပါစေဘိုင်ဘိုင်ပါရှင်